လူများမလူအပ်ဘဲတွေ့ဆုံကြရတာလေ။အဲဒီစကားတွေကိုမင်းကိုမေးဖြစ်ခဲ့ဖို့ကောင်းတာ။တယောက်ယောက်ကိုချစ်ခဲ့တော့မှာတော့ပြောတတ်လို့နဲ့မင်းနှခံနေလို့လေ။အခုတော့မိုးကောင်းရေရှားရေဝန်လို့ဝေးကွာနာဖြားလို့မင်းကိုပေးပါသားစကားနဲ့နားလည်အောင်ပြောရမလဲ။မင်းဟာလူလို့ကိုနားမလဲဖေဖေအားစီစူတောင်းပြီးပြန်ခေါ်ရမလဲလူတွေပြန်ရှင်လာတယ်ဆိုတဲ့သတင်းတွေမှာထွေဝေးသွားတယ်ခုလေးတချို့ကကြာသေးတယ်အဲ့ဒီလိုပဲသေသွားသလိုမထူဆန်းလိုက်ဖို့အစတွေဟာမင်းနှခမ်းတွေရှိယူနနမကိုက်ခဲ့တဲ့နာနေကောင်းရင်လာကိုမင်းကိုတဲ့မမာရီကိုလည်းပြန်မမကွယ်ကိုအဆင်ပြေနေပြီမင်းအတန်ကိုမကြားရတဲ့မင်းဟန်ပန်နေမတွေ့ရတဲ့အရက်တွေတောင်မှပြောနေပြီမင်းအကြောင်းမပါတဲ့စကားတွေပြောလို့ရနေပြီမင်းရဲ့ဆုံးမစိုးလို့တချို့ပွဲတွေတမင်ရှောင်းနေမင်းမကြိုက်တဲ့အရှောင်းမျိုးကိုအိတ်ခမ်းထဲမှာတုတ်ထားရ Facebook ကိုပိတ်တယ် TV ကိုပိတ်တယ်ဆောင်းကိုပိတ်တယ်မျက်နှာကိုလဝါနဲ့ပုတ်လိုက်တယ်ကိုမင်းကိုမလိုအပ်တော့တာပါကိုလိုအပ်နေရကိုနေနိုင်ပါရဲ့မင်းရင်သုံးနေကြတာဒီရေမွေးမှမဟုတ်ပဲလွန်ခဲ့တဲ့နှစ်တွေတုန်းကဒီနေ့ဟာ anniversary ဆိုတာကိုလေကိုမေးလိုက်ပါပြီကိုမေးလိုက်ပြီမင်းဟာအနည်းရဲ့ရဲ့လीကိုမေးလိုက်ပြီမင်းဟာအပြာလွန်းလွန်းလीကိုမေးလိုက်ပြီမင်းဟာကိုနဲ့တော်ဝေးဝေးကိုမေးလိုက်ပြီမင်းစီကိုလမ်းလျှောက်သွားရင်ခဏလေးမင်းဟာစိတ်သိမ့်ပါတယ်ကိုဟာထီလွယ်ရှာလွယ်မင်းဟာအရင်လိုမဟုတ်ဘူးကိုလည်းရင်လို့မဟုတ်ဘူးစိတ်ချမင်းကိုလက်ကလေးထောင်းပြပြီးရှီမောပြလိုက်တယ်နိုးလာတဲ့အခါကိုမျက်လုံးတွေစိုးစွန်းနေပါတယ်